အဲ့ဒါပဲဟမ်ယောက်ျားတွေများမရှိမကောင်းရှိမကောင်းဟမ်ဘယ်လောက်ပြောလူလိုကိုနားမလဲတနေ့အဲ့အေးတောက်ပြီးတော့သိမှာပဲခင်းရင်သိသွားလေအေးတာပဲသွား ဟဲ့ဒီလူမဟောတယောက်တည်းပူညံနဲ့ဘာဖြစ်နေတော့ဟိုကောင်ပြောင်းကြီးရော ဘယ်ပြောင်ကြီးကဘယ်ရောက်ရမှာလဲထုံးစံတိုင်းပေါ့ညလည်းသိရတာနဲ့လာမေးနေငါ့ ဟောအဲ့ကောင်ငါနဲ့ချိန်ထားတာလေအဲ့ကြောင့်ငါဒီကောင်ကြီးလည်းထွက်လာတာ မရှိဘူးသွားပြီနော်အချိန်တန်ပြီဆိုတော့လေပြောတော့ငါလဲ အေးဒီကောင်မရှိတော့လည်းနင်းကငါတခုပြောအောင်မယ်ယောက်ျားဆိုတဲ့မျိုးကအချော့ကြိုက်တဲ့မျိုးပါမင်းတို့ကငါလာလိုက်တဲ့တခါပူညံနဲ့ဒီမှာယောက်ျားဆိုတာလေချော့ကြိုက်တဲ့မျိုးဆိုတခါတည်းနင်းယောက်ျားနေချော့ပြောကြည့်ပါ ချော့မပြောချင်ပါဘူးဟာနင်ကလေဘယ်တော့ငါအဲ့လိုမျိုးပြောဘူးလို့လေဟွန်းဒါတော့မှလေသူ့ငါဒီလောက်ကြမ်းတမ်းနာလို့မဟုတ်ရင်ငါကောင်းမချိတ်တတ်ပါလားကြာလာပြီ ။အော်အဲ့လိုတော့ဘယ်ဟုတ်ပါမလဲမီစုမရဲ့။ငါပြောလို့ရနင်တစ်ခါတော့လှုပ်ကြ။ယောက်ျားဆိုတာလေအချော့ကြိုက်တဲ့မျိုးချော့ကြည့်လိုက်။အဲ့ကောင်ပျော့သွားသေးရမယ်။ပြီးတော့လေချော့လိုက်လို့ဒီကောင်ပျော့သွားရင်နင်တို့မိသားစုအကုန်ဆင်ပြေသွားသေးရမယ်ညာ ချောချင်ပါဘူးဟာနင်ကလေအဲ့လိုချောတဲ့ပုံစံငါပုံစံမှမဟုတ်တာဟာငါလည်းသူ့ချော့ပြောရမှာဘယ်လိုလုပ်ဆင်ပြေပါလဲမပြေပါဘူးဟာ ။မီစုမရဲ့နေရာချင်းတာလဲပြီးငါပြောပြလိုက်ရှင်တယ်။ဒီမင်းတို့မိမသားဆိုတာရှိရမလားဟိုတို့ဗာလဲစာသူထဲမှာရှိတာမိမမာယာတဲကိုပြတယ်။ရုံးပလေသီးများလို့ဟာချော့ပြလေလေယောက်ျားရဲ့ဖြစ်တယ်ညာဖြစ်တယ်အဲ့လိုချော့ပြောလိုက်အဲ့ကောင်ပျော့ကိုသွားသေးရမယ် နင်ကလေဟာငါပိုတောင်းဆိုသေးတယ်စကားတော့ပြေမပြောတတ်တဲ့ဥစ္စာကိုဟိုရုံးပလေသီးလို့ချောရမှာဆိုပိုတောင်းဆိုသေးပြော မပြောလို့ငါပြောသလိုပြောကြည့်လိုက်တာတစ်ခါလောက်ကိုယ့်ယောက်ျားကိုအဲ့လိုချော့ပြောလိုက်ယောက်ျားဆိုတာအချော့ကြိုက်တယ်မျိုးချော့ပြောကြည့်လိုက်နင်တို့မိသားစုအစိမ်ပြေသွားသေးရမယ်ဒီနင်ဘာပြောဘာခိုင်းကအဲ့ကောင်လုတ်ကိုလုတ်ပေးရမယ် အဲ့လိုလား ဟုတ်တယ် ချောလိုက်ရင် तू ကပြော့သွားမှာအဲ့လိုလား ပြော့တာဗောယောက်ျားဆိုတာချော့ရင်ပြော့တယ်မျိုးငါတို့လည်းချော့ပြော့တာပဲလေ အဲ့လိုလားအဲ့ဆိုရင်